အလုံးမင်းမင်္ဂလာပါရှင်ဒီနေ့မနက်မှတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူနေစိုးတော်ရေးသားထားတဲ့ရှေးနေမာလီမေဆန်ရှားနဲ့တကွင်းထဲမှာ9နာရီဆွဲဇာတ်လမ်းလေးရဲ့ပထမပိုင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။လူခေါ်လျက်စစ်ခေါလောင်တန်အိမ်ရှိမှာဧည့်သည်တယောက်ရောက်နေတာဘသူပါလဲ။မောင်များပြန်ရောက်လာသလား။မဖြစ်နိုင်ပါဘူး။မောင်ကနေလေမှပြန်ရောက်မှာ။မိဖို့ကန်းတဲ့ဟာတင်တင်ဝင်အတွေ့အကြုံနဲ့ထွက်လာတယ်။တိုက်ရှိတကားဝါကိုရောက်တော့မန်တကားကနေအပြင်ကိုကြည့်လိုက်တယ်။အမျိုးသမီးတယောက်ပဲအသက်အစိတ်30ဝန်းကျင်ရှိပြီးတော့အသားဖြူဖြူချော့ချော့လေးတင်တင်ဝေးအထက်အတံပဲတကားကိုခတ်ထားတဲ့တော့ဖွင့်လေတယ်ဝင်ခွင့်ပြုပါရှင်မိမပြူကအထက်ဝင်လာတော့မှတယောက်တည်းမဟုတ်မှန်းသိလိုက်ရတယ်မိမပြူရဲ့နောက်မှာလူနှစ်ယောက်ပါလာတယ်တယောက်ကခင်းတူတူပူကွာကွာနောက်တယောက်ကတော့အရက်ရှည်တယ်ငွနာစုတ်ချွန်ချွန်နဲ့ရှင်တို့ဘသူတွေလဲဘာကိစ္စလဲထော်တင်တင်ဝေးမှတ်တယ်ကျမတို့ကဆွေးနွေးချင်လို့ပါဒေါတင်နေဝဲကိုတိပါတယ်ဒေါတင်နေဝဲအမျိုးသားကင်မရာမန်ဦးဆောင်မန်ခီးသွားနေလို့လည်းတိပါတယ်ပြီးတော့ဒေါတင်ဝဲရဲ့သမီးငယ်လေးဒီနေ့ကွန်ပျူတာသင်တန်းသွားနေရယ်ဆိုတာလည်းတိပါတယ်အိမ်မှာဒေါတင်တင်ဝဲတယောက်ကလည်းဘသူမှမရှိဘူးဆိုတာလည်းတိပါတယ်ဒီမှာဒေါတင်တင်ဝဲပစ္စည်းတစ်ခုလိုချင်လို့ပါဒေါတင်တင်ဝဲရဲ့အမျိုးသားကင်မရာမန်ဦးဆောင်မန်ကင်မရာပစ္စည်းတွေပမာလဲသူ့စီပါသွားတာပေါ့အိမ်မှာပဲရှိပါမလဲသူကအလုပ်ပစ္စည်းတွေအိမ်မှာမထားအောင်ဈာဖြင့်ပမာထားလဲသူစတူဒီယိုမှာဖြစ်မှာပေါ့ပူကောက်ကောက်နဲ့လေဟာစိတ်မရှိသလိုစကားရှိလိုက်တာအချိန်မရှိဘူးလှုပ်ရှက်ရှက်မြင်မြန်လုပ်ရမှာမေးမနေနဲ့ရှင်တို့ဘာလုပ်တာလဲကျမអော်လိုက်ရမလားတင်းတင်းဝေဒေါသတကြီးអော်ပြီးကိုပူကောက်ကိုလှမ်းဆွဲဖို့ပြင်လိုက်တယ်အဝါရောင်မိမ့်မပြူ ਆ လက်ခါပြီးတော့ဒေါသမကြီးနဲ့လေတပြိုင်နက်တည်းမှာပဲတင်တင်ဝင်းနောက်ကကိုလို့ရှိလှုပ်ရှားလိုက်တယ်။လို့ရှိကတင်တင်ဝင်းမျက်နှာစီကိုလက်ရောက်လာတယ်။ထို့လက်ထဲမှာလက်ကင်ပေါ်ကတထည်ပါလာတယ်။နှာခေါင်းထဲကိုအတ္တမတိုးဝင်လာတယ်။လောကကြီးမှောင်သွားတယ်။အသည့်တွေကင်းပါသွားတယ်။လေရင်ကြီးကပြေးလန်းပေါ်အချိန်နဲ့ပြေးလာပြီးရင်တော့ပြေးလန်းတဝက်ကျော်လာချိန်မှာတော့ဖိန်းတွေကပြေးလန်းနဲ့လွတ်သွားတယ်။လေရင်ရဲ့ဥကမော့သွားတယ်။ခနာကိုကြီးကလေထဲကိုထိုးတက်သွားတယ်။တဝဝမြည်ဟင်းတဲ့နဲ့တူကောင်းကင်ရံထဲကိုငါတကောင်လို့ကြောကြောရရပြန်တက်သွားတယ်။ချစ်တော်ကိုကစင်ကာပူလေးလာရဲ့ကိစ္စနဲ့ခီးထွက်ခွာသွားတာကြောင့်မေဆန်ရှားလိုက်ပို့တာဖြစ်လေတယ်။မေဆန်ရှားလေးစိတ်ထဲကထွက်လိုက်တယ်။ငှားလာတဲ့အငှားကရှိရာကိုထွက်လာတယ်။ကားစီယာအသင်းဆောင်နေတယ်။ကားစီယာမှာတခြားမော့မေဆန်ရှားကိုခင်းမဲ့လေးစားသူကူညီပေးနေသူဥလာမြင်ဖြစ်လေတယ်။စောင့်နေရတာအာနာရဲ့ဥလေးရဲ့။အိုးဘာအာနာဆက်ရှာကူမရဲ့တူမနဲ့ဥလေးနဲ့ကအာနာစကားပြောရမယ်လူတွေမှမဟုတ်တာဆရာကိုနေတော်နဲ့အတူတူမလိုက်မသွားနိုင်တော့တာဦးလေးကကြားရခံစားမိနေရခုဘယ်သွားမလဲတူမတန်နာခင်တို့အဲဟိုတနေ့ကဦးလေးရှာကိုလိုက်ပို့ပေးရဲ့အိမ်လေမေဆန်ရှာအတွေ့တွေကလှဦးမောင်စီကိုရောက်သွားလေလှဦးမောင်တန်နာခင်မေးဆက်ပေးထားတာကြောင့်သုံးလေးချိန်တော့မြင်ဘူးတယ်ရုပ်ရည်တန့်ပြန့်ပြီးတော့စကားပြောရင်ဟန်ပန့်အမူအရာတွေနဲ့မိန်းကလေးကြိုက်လောက်တဲ့ရုပ်မျိုးအနာခင်နဲ့ချစ်သူတတန်နှစ်နှစ်ကျော်ခဲ့ပြီ။လွန်ခဲ့တဲ့တပတ်ကျော်ကလှဦးမောင်အသက်ခံခဲ့ရတယ်။လှဦးမောင်ရဲ့ဝင်းကျင်မှာစနဲနာတယ်၊စုံစမ်းတယ်။လှဦးမောင်မှာမျိုးသူရံပတ်မရှိ။အပြောကောင်းလို့အပေါင်းအသင်းဆန်တယ်။အားလုံးနဲ့ပြည်လေတယ်တဲ့။ပြောစရာတော့ရှိရဲ့။ကာပွဲစားဆိုတော့အပြန်အဆန်တွေတော့ရှိနိုင်တယ်။နောက်တစ်ခုကတော့လှဦးမောင်ကရုပ်ချောအပြောကောင်းငွေလက်ဖျားတီးသူမိန်းကလေးတွေကြားတယ်။တန်နာခင်ရှိပြီမဲ့တန်နာခင်ကိုချစ်ပြီမဲ့လက်ထပ်ဖို့စီစဉ်တာပဲမယ်လေကိုရမမင်းကလေးနဲ့တွဲတက်တယ်ထို့အခါမိမကိစ္စအရှုပ်အရှင်းမရှိဘူးလို့မပြောနိုင်ထို့စင်မှာမေဆန်ရှားရဲ့လက်ကင်ဖုန်းကမြည်လာတယ်ဟယ်လိုအေးပြောတန်တာဘာအကြောင်းထို့လဲမထူးသေးပါဘူးမင်းငါစီလာမလားလှမ်းမေးတာခုပဲမင်းစီလာနေရကိုနေတော်တို့လေရင်ထွက်သွားပြီလားနင်လေးစိတ်ကပြန်လာတာပေါ့ဟုတ်လားဒါဆိုလို့ရှိရင်အိမ်ရောက်မှပဲစကားပြောတော့မယ်ဟာကောင်းပြီတန်တာနောက်15မိနစ်လောက်ဆိုရင်တော့ငါရောက်လာမှာပါတင်တင်ဝေတတိယလာချိန်မှာခေါင်းတွေကမူးဝေနေတယ်ထင်ရှားစွာမြင်လာရတယ်တင်တင်ဝေရဲ့ရင်ခုန်သွားတယ်မိမိအိမ်မဟုတ်နေရာစိမ့်မယ်ဘယ်နေရာရောက်နေရပါလဲအခန်းကလည်းမှောင်နေတယ်သူမကိုဖမ်းချုပ်ထားတာဘာလို့လဲငွေလိုချင်လို့လားတင်တင်ဝေဒေါသနဲ့ကြောက်စိတ်ရောထွေးပြီးတော့တုံရင်လာတယ်တကားဖွင့်ပေးပါအခန်းထဲမှာပဲ့တင်ရိုက်သွားတယ်အပြင်ကဘာတမ်းမှမကြရဖယားဖယား
不他妈乌松培养我咋么耶？哎，亲妈，这个意思啊，舅舅这叫我等家来呀嘞。都罗这个朋友特别没说谁过呢，他也特别要这个妈是皮多嘞。这个那没有米嘛，这个也不用多嘞。也没得苦多问了嘞，路子要白，过了水皮里耶，都来他妈嘞，那都记得操呢。怎么路白吧？过了水呀，爸妈没表。那天等到酒尿来表，泪也来的。丁丁我也爱担保，我担白天差多。但到家，都买个没听啦。你还把等的苦耐住，也不住的苦，足足累成多单位，哪会回来？碰到老爷办啥的，自家表哥玩啥的，真别把妈变贼了耶！都买脑袋也多嘞。叔叔话早些年蒙土表，表脱破朱砂那边，你还把车头放着老没米给。你们愿意呢？别的你要疯狂难搞考虑呀没？张妈妈好，疯话应对是得泡没啦。真正会搞呢，对得起我应该那了多嘞。那是一千年嘛，都冒阿哥呀泡表呀，地方一岁半女被骗了耶，就被接到多嘞，一岁半女挖牙了，下路呀伢，后背这边流钱，自家表路呀难么啦？爸妈们路被太难吃，都苦苦做啥啦？哎呀，太难呢，啊，就是难呢。还要周边的高油来的，周遭有体积的、补给的，自家表哥哥高油不要拿头子的，爸妈也没听。等你们来了，那等你三母送票来的。你有爱少你啊？但那看因娃你是九年，苏三毛，说到来哦。但那看呀，咖啡哥哥先别的，表姐是先表吧哦。他等啥事故牌没？那不卡事故的阿罗尼亚嘛，先生。但那个呀，别也表嘞，事故早不过来来的。来伊的苦，旁边一边边呢，卡多多伊吃台沙浆里一撮。铺伊地大路，没米粮呢，会有一点一只米呢，伊么烂呢哦？米山下面空里装哪嘞？他别也嘞，不都来伊嘞？明年呀，我都应多嘞。都没把人表明，都看你啊登录上下来不哈？我是的嘛咯，都得送下来，最贵下来，得看下么咯？没看没人来呢，就退你咯。都得得事业看哦，没钱你啊嘞？哎，送你多少啦？那送都要烧欧茶，地烧要办理对啊？不都来了咯？我来没得哟。但那看，你啊地烧，老五毛毕业烧路有烧路啦？哎呀，我们表得不？都讲得得没得你嘛对啊是咯？都是有爷爷烧。啥卡多多伊他啦？你伊真对诶，老得只伊比来得薄咩？但啊，你老五毛长对诶么啦？得他干嘛留你收到哩？对诶，为啥拉不读嘞？为啥么话不读嘞？会啊，都要在地段咯，因为我们拉不表诶，地家老五毛要段诶，哎嘛，铺伊那对比别得哪撇嘞？他来撇哪哪辈哩？他妈妈好，会那介绍对比哦，啊铺伊老五毛来下边，别得哪些哪来撇哪哪辈？这个少爷欧西度呢？我真没有来没。阿母们包干你爸爸呀，什么不办呢？我倒霉了，爷欧西度呢对呀，是看我来欧嘛。嘿，咖啡倒多哩。你爸是了哈，咖啡也饮不几包。没生下来乌拉面，家里偏就回来家嘞。朋友陪呢。Hello， 没生下吧？我爸哈，没下也等阿开嘛。嘿，库文你是要在哪里？爸吐露嘞，吐露么吐吧我，我谁顾得顾呀喽？老五毛的等个钱面水水，我多么拉喽？都那呀，老五毛呢，先因你呀嘞？都是呀，老五毛呢不得当地呀来呢？哎呀，微水没有得没有，都地钱地嘛？但那跟那表女是风单呢哦，但客单单靠单的顾小文来嘞。您都没下去喽？都表得么样？我变表呢 ？Hello， 高明啊，是在风色来没查呗喏？怎么给吧，是嘞？但那给自家送大表，封差大表没？没生下封的一单啊！阿老的钱动动爷爷，八单嘞，裤子家表也不多嘞，没生下便没来的。怎么定定位吧？怎么给吧？怎么是没定定位三年啦？没定定位算怎么没对路吧？封面骂你的哪路？嘿嘿，妈妈哦，怎么顾你当年吧？顾自家表年不多嘞？没生下吧？心里嘛里没生下吧，没得的尾巴骗你路嘞。怎么，别别说看你呀路吧，
怎么路东要变被水来了吧？小张你也没嘛的呀？变被水他也来表嘞，风我被压压嘞。哦，嘛好不？怎么碰他来看嘞嘛？风雪也没生下哎。碰么差来办嘞喏？没生下风下来哎，怎么变口路压这么压嘛？第六吧，怎么他来看嘞嘛？碰雪吧嘞？他们怎么碰那边？看嘞太大呗，风路走掉个也快多吧嘞？怎么走路呼啸声、低啸声隆呀呢？没生下的风来呢，稳多了吧？变我们米要哦，怎么太大了？米要看呢，平那么那么丢。阿姑，而且你单身呢，怎么奶奶也是跟阿姑你当妈皮嘛？没得的位风不差来呢哦，风变高面看没？爷爷是能说没有？对差表表，怎么来稳固嘛不？阿姆爱玩呢？接住点来大神，怎么风十分大没？没得的位风就有么变性呢？怎么阿姑搞不嘛？你从也是跟的苦怎么断没？好好给，没生下乌拉苗兰子耶，爷的这给啥宝拉米听呢？乌来耶，你做也是该有忙皮吧？你们来忙皮吧。是看木叶欧面的呀，都也是看木看的呀。放一个狗干没有？谁知道别拖拉嘞？单位木都也欧文毛啊，都也单位木是为啊，偏看那他也皮，哎呦地皮来的。狗文毛，今朝开眼木是为有多来哦没？好给谁啊？姑妈妈来，这样我便没有丢了。没有丢是啊，今天要和卢德木给啥着？都阿木说一下习俗了，这样嘛咋没听呢？他说是看嘛看伢为怎么？得查漏呢？谁查吧？头前也是看呢哦，没生下来吧来，俺家里问来，没真的问风干他呢？阿姑也是看呢问来呗，这也属于那种，得是表表妹好比啦。是看木无名的是吧的那些？是要无名的人，看样样是为多吧嘞？谁恶过毛那个？是要过毛毛那个，这样用多吧嘞？这样张文木听嘛嘞？他说：“对方留这些老拿汤没吧？便被说看样没有得米条个，阿姑你张你了吧？这弄来姑别特定被单留来多啦，风的也来吃骗你了，毛被骗个呀啦呀？这弄来姑别特定被单留来多啦哩，风的也来吃骗你了，毛被要骗个呀啦？”老大白听嘛嘞，这个变被说看样，风来三百岁，也是看有太什么不？都要安慰妈妈，风来特定被惊呆了，懒得帮伢嘞。都到单位去读别别，风我拿汤来的。这那都要安慰妈妈，不要把看伢。单位没都要熬过，今天我呀就找你，别说啊，先别别别来妈妈拉路，谁不迷嘞？你们要找真的会好啦。昨天的我也累啥？昨天的我也累啥？表表朋友，都要安慰妈妈，三月六都要过手表，谁买你的？过两年你要哦，看满路也没啦。是呀，头前嘛呗，二级黑证呢，苏娘单位拿来问来的，路欧叔的叔也是看要来问来家的，他那口来路是阿姨，对瑞一样穿的，明年路，路第二个厂要搞对位，也是看来问来啦。都都要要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 没生下来，爷也是不要多嘞。爹妈大口看伢路的呀，爷不养你，看哪少呢？哈，都罗拉呗。这怕个真的为懒得查表的那种，一旦表多嘞，真的为房屋见面没查来不要，你也查也来的。问多嘞这个，另有单位周围那边呢，也没一包来嘞。过老些别批嘞，过老些啊，真的为什么也来的？你那没什么表呢？真的为小偷不住在，没呀？过了些呀，都妈面闹塞子，卡可不够水漂来的。过了些呀，等哈哈熬夜来的。没呀，熬进路了，熬哩，这样熬，没熬了不都妈妈家那哟？老板们，老板呢？我阿爸妈他嘞？没得哟，先不要来这么难么嘞？怕没得呀嘞？没有家呢没呀？他这一天真热呢呗？没得了，没得了，表了吧？先弄路马尼亚皮来没？
ဘာမှားရမှာလဲအေးလေမင်းကခေါင်းမနေသေးရင်တော့ပြော့လာနေပြီအများကြီးရှိတယ်မင်းသမီးလေးကွန်ပျူတာသင်တန်းသွားရမလားရှင်တို့မတရားမလုပ်ပါနဲ့သမီးလေးကိုဒုက္ခမပေးပါနဲ့ရှင်တို့ဘာလုပ်ချင်တာလဲရှင်တို့လိုချင်တာကျမတို့မှမရှိဘူးကျမသမီးလေးကိုဒုက္ခမပေးပါနဲ့ကိုလို့ရှိဘာမှမပြောပဲအခန်းထဲကနေပြန်ထွက်သွားတယ်ဖုန်းထဲမှာကြားနေရတဲ့အတန်တွေကမသေးမကွဲတင်တင်ဝေးတကယ်ဒုက္ခရောက်နေပြီဒုက္ခတွေ့နေပြီတင်တင်ဝေးရဲ့စကားမှာယာနှုံးပြေမှန်ကန်နေပြီမေဆန်ရဘယ်လိုလုပ်ရပါမလဲမေဆန်ရရုတ်တရက်လမ်းဆောင်ရှာမရဖြစ်နေတယ်မေဆန်ရနားမှာတတ်ထားတဲ့ဖုန်းစီကဟယ်လိုဆိုခေါ်တန်းပေါ်လာတယ်မေဆန်ရနားထောက်နေပါတယ်မတင်တင်ဝေးကျမကိုကဲပါအောင်သူတို့သမီးလေးကိုဒုက္ခပေးတော့မယ်မေဆန်ရရဲ့သမီးလေးကိုကဲပါသမီးကဘာမှလဲကျောင်းမှာအဲကွန်ပျူတာသင်တန်းမှာ IPC မှာ IPC ပြန်အများကြီးပဲဘယ် IPC မှာလဲကဘာအဖေရလမ်းပေါ်မှာကုတ်ကိုင်းမရောက်ခင်မေဆန်ရလက်ကနာယူကြည့်လိုက်တယ်ဆက်တနာ45အိုးသမီးလေးကြောက်စင်တော့မှာလှုပ်ပါအောင်မေဆန်ရရဲ့သူတို့သမီးလေးကိုဖမ်းတော့မှာကယ်ပေးပါနော်ဦးလေးမြ мян ကားပေါ်တက်ကျမတို့အရေးတကြီးသွားဖို့ရှိနေရယ်ကဘာအဖေရလမ်းအမြန်ဆုံးမောင်းပေးပါ15မိနစ်လောက်နဲ့ရောက်မှာဖြစ်မှာဒီကနေဆိုရင်မီးပွားမမီးရင်တော့မှာ15မိနစ်လောက်ကြာမှာဒါတော့အမြန်မောင်းမှာအမြန်မောင်းပေးပါအရင်အရေးကြီးလို့ပါကုတ်ကိုင်းနာ IPC ကိုဦးလေးသိလား IPC က12နာရီတင်တန်းလို့တာခလေးမလေးကအဲ့မှာတက်နေရပြန်ပေးသမားတွေကတွားနေပြီမေဆန်ရှာဖုန်းကိုနားမှာပြန်ကပ်လိုက်တယ်တစ်ဖက်ကတင်တင်ဝေးဖုန်းကင်တာပေါ်ရတယ်မေဆန်ရှာလားအခုဖျောက်နေပြီလေလမ်းမှာပဲရှိသေးတယ်ကားလမ်းမှာရရှင်တွေပိတ်နေလို့ဖြက်လန့်ရတွားနေရမပူပါနဲ့မတင်တင်ဝေးဒါနဲ့သမီးလေးနာမည်ကဖူးဝေပါအိမ်မှာတော့ဖူးပဲခေါ်တယ်ရှဲအောင်မမောင်လာကားကိုခြံရှိမှထိုးရက်လိုက်ပြီးကြောင်တကောင်လုံးပေါ်ပါစွာခုန်ဆင်းလိုက်တယ်။ဖုန်းထဲကနေပြန်ပေးဆွဲခံရတယ်လို့တိုင်တန်းသူမတင်တင်ဝေးပေးခဲ့တဲ့လိမ့်စာရမတင်တင်ဝေးရဲ့အိမ်ကိုတူလိုက်လာတာဖြစ်လေတယ်။စေထားတဲ့ခြံဝန်တကောင်အသာတွန်းဖွင့်ပြီးတော့ခြံထဲကိုဝင်လာတယ်။လူရိပ်လူချိန်မမြင်ရသို့တော့တချင်းတန်လေးတသက်ကြားနေရတယ်။ဒါရဲအောင်မမောင်လာကိုစဝေစဝါဖြစ်သွားစေတယ်။ပြန်ပေးဆွဲခံရတဲ့အိမ်ကတချင်းဖွင့်နေနိုင်တာလား။လေကတူတူနင်းတက်ပြီးတော့လေကားပေးနေရရှိလူခေါ်ပဲကိုနှိပ်လိုက်တယ်။တစတဲ့မှာပဲအတွင်းဘက်စီကအဝါရောင်ထအောင်စင်တူဝစ်ထားတဲ့အမျိုးသမီးတယောက်ထွက်လာတယ်။အမျိုးသမီးမျက်နှာမှာအံ့ဩမှုတွေပေါ်လာတယ်။သို့တော့တန်ပန်းတကားတော့အမြန်ဖွင့်ပြီးအပြန်မှန်တကားအသာဟပေးတယ်။ဘာကိစ္စမျက်ရှိလို့ပါလဲ။ဒီအင်ကတော့တင်တင်ဝေးတို့အင်ဟုတ်ပါရဲ့နော်။ဒီကအမ။ ဩ၊ကျမတင်တင်ဝေးပါ။ဒီအင်ရှင်တင်တင်ဝေးပါ။အထက်ဝင်ပါလားရှင်အဲကဲမှာထမ်းပြီးတော့အေးအေးဆေးဆေးပြောပါလားမဝင်တော့ပါဘူးကိစ္စတည်လို့ပါကျွန်တော်တို့ရဲစခန်းကိုဖုန်းလာပါတယ်အမျိုးသမီးတယောက်ဆက်တာနာမည်ကမတ်တင်တင်ဝေးတဲ့သူပြောတာတော့သူပြန်ပေးဆွဲခံရတယ်ဆိုတာပဲကျမတော့ဖုန်းမဆက်ပါဘူးကျမမှပြန်ပေးဆွဲမခံရတာတရားရောက်ကနောက်လိုက်တာများလားခုတော့ဒီလိုပဲပြောရမလို့ဖြစ်နေပြီဒါမဲ့သူဖုန်းဆက်တာဒီအရာနေဆက်တာမဟုတ်ဘူးတခြားဆက်တာလိမ့်စာနဲ့အတိအကျပေးတာပဲကျမတို့တိနေတဲ့သူတယောက်ကဖုန်းတည့်ရလို့ပြီးတော့ရဲအုပ်ကြီးကိုဒုက္ခပေးလိုက်ပြီးထင်တယ်။ဖြစ်မှဖြစ်ရလိမ့်ရှင်။24နာရီအလုပ်လုပ်နေရဲအုပ်ကြီးကိုအလကားတက်တက်ခေါင်းဆောင်အောင်လုပ်တာ။အိမ်မှာမတ်တင်တင်ဝေးတယောက်ထဲလား။ကျမခင်မကခီးသွားနေလို့ပါ။သူကဒီနေ့မှပြန်ရမှာ။သမီးလေးကကွန်ပျူတာသင်တန်းသွားနေရလေ။ကျွန်တော်တို့ခွင့်ပြုပါအောင်။မတ်တင်တင်ဝေးဒုက္ခရောက်တာမဟုတ်ဘူးဆိုတာသိရလို့ဝမ်းသာပါတယ်။ကောင်းပါပြီ။ကျမတို့စိတ်ပူပြီးတော့အခုလိုတကူးတကားစုံစမ်းတာကိုလည်းကျေးဇူးတင်ပါတယ်ရှဲအုံမမောင်လည်းလှဲထွက်လိုက်တယ်တင်တင်ဝေးကအိမ်မှာရှိနေတာဒါဆိုရင်ဘသူကဖုန်းနဲ့တိုင်တာလဲဖုန်းတည့်ရလားတမင်မဲအနောက်ဆက်ပေးရလားမဖြစ်နိုင်ပါဘူးမေဆန်ရှာဖုန်းကိုယူလာတာမေဆန်ရှာဖုန်းကိုတင်တင်ဝေးကဆက်တာမေဆန်ရှာအတုနဲ့အစ်စ်ကိုခွဲမသိတဲ့သူမှမဟုတ်ပဲဒီဖုန်းအမှန်လို့လက်ခံလို့ရဲစခန်းကိုယူလာတာပဲဘလို့ဖြစ်တာပါလဲတနေ့မှာတော့အတိမ်အဆောင်ရှိနေပြီမေဆန်ရှာကားမရက်မီမှာကားတကောက်ဖွင့်ထားပြီးတော့ပြေးဆင်းသွားလေတယ်။တွေ့ပါပြီအပေါ်တက်ကိုတက်တဲ့ဓာတ်လေးကဓာတ်လေးကအဆောင်ဖြစ်ပေါ်ရတဲ့လူငယ်ကအမတ်လေးကဓာတ်လေးကနဲ့တက်မလို့လား။ဓာတ်လေးကအခုမှတက်သွားတာအပေါ်ဆုံးထပ်အထိတက်မှာအဲ့ဒီမှာပစ္စည်းတွေချအောင်မှာဆိုတော့နည်းနည်းကြမယ်။အာပြဿနာပဲ။ဒါနဲ့ IPC ရဲ့တင်တယ်လေဆင်းသွားပြီလား။မဆင်းသေးဘူးအမလေး။အချိန်မစွဲတော့ပဲ12နာရီရာထိုးနေပြီ။လေကားနေပဲပြေးတက်လာတော့တယ်။ဟောအတန်းလွတ်လိုက်ပြီထင်တယ်။သ
ten a piece of dollar, look like Lipilia. Caleria, Pioshinza, a loo yes a garboy, decent lajare. Messenger to dear attire, look at it so my yalisima, mingle the zoo, walk and a decent lie. Pooey abdule, Nunulila pupulila, Sabendula, Sabishila. Poo, Messenger sent it out to cling a real call like that. Soon as up, decent like Kalimalaria, Messenger. The dim of Urala, a town of Matadala, Miss and Shaw by Matilla Lum of Yorda, Baduma Piamma too. Poop one way. A town name me call out there. Not her also with peace and lie. Minkly toy out there, Miss and Shaw at a door. Poop one way, poop one way up a dole. Kalima lady yet done lie. A dear poop one way la Jurala. Poop one way at Saint Dobby and D, a done any sauce on Tadara. Ha. ညလုံးတွေပြပြီးတော့ရှင်တွေတိုင်းတိုင်းခေါ်သွားတယ်လေကတွေ့တွေအစင်အတိုင်းဖြစ်ပြီမဲ့ခြေလန်းအစောရှိနေမြန်လုံးလာတယ်စောစောဆင်းသွားရောက်ကြလေးအုပ်စုပြန်မိလာတယ်တအားတို့ဘေးကိုပြောပြောစစောသူတို့ချာရရနေပြေးဆင်းလာတယ်ဖုန်းကိုနားမကပ်လိုက်တယ်မိဆန်ရှာသမီးတို့ကြောင်းဆင်းမိလားသမီးတို့တွေ့ပြီလားမတွေ့သေးဘူးတော့တင်တင်ဝင်ရှာနေတော့မယ်ကျမတို့နည်းနည်းနောက်ကျသွားတယ်ပြီးတော့ကလေးတွေကတူညီဝတ်စုံန
Jisai mi jitara. Tu jobo ega a new yang li. Giti sure, a while saloi ne. Mi sanjam yellow neo, a new yang jobo ina mekali wen lare. Tame sign nobby, toka malishia, pi dolite. Poopwen we? And ya, poopwen we la sharala. Poopwen we are homa, and ye. Toka limale no yao, mi sanjaji lite. Gondo mi yang went one ama pili eh. Poopwen we lo all call lite. Ari a tame, poopwen we at people of farmer, ga yet high. Miko yang kaya nak kena kau pun lari ya. Tisha anak cembang mi piane lu dia cut lari. Pupun itu sangat kau piara. Pupun ia kau ni piara. Kau nak kena tu yang lain. Alun mian lari. Misan sya pi tuan. Malai ne sui otai ma. Liye ma piau tua li. Tu ma, tada. Ulam ni ada uca lai. Uli turu kau mami barai no. Mami ye, saya mian lai no. Mina me temar. Beri kau sah ne lai taja. Kau ya tuan. Nau ka lai lai ka mishi lu dò tì yè. Kao nèo a tui da chè wèn la bì o ka o ya lai dè. Ma ho tì yù. Di o wai o nè mì ma bò sè a. Indri mi yao. Tu mè tìng di wè si ma ho yè la. Bien bì tà ma rì a. Di o yò ka mì a. Xie o mì a lè bì a wò. E nè ma jèng gè du la. Xie o ma mò lè. Sung pia chè cha lai dè. Su su a o wai o mì u tà mì yù. Bien mì sao jì a mè. Ka o bien gui lai bì o. Lai a lè nè u tì lai dè. Tìng di wè a chan xì u yau kè lì bì. Chenwu dan meo a da ha vi, chen ne o wen lai de. Dai shi da ga a bai ta re. Lu ko be o man ne, man da ga ni vi o a te o chao ji lai de. Ega ne ma padu ma ma shi. Chen ne nge ye ji ni vi me, a wa yao e ye yao ma mye ya. Dai bi a ba ji vu sin sa lai de. Li ga de du ne mi o, sin ke vi o, dai ye chi yin pa gu wen lai de. Man da di mao nao ga lai de. A te o chao ji de. Mi bo sa ma a bion tra de da ga bao shi ni de. Dagabang nao ye o ma mao le chi tan lo lo chen ka lai de. A te o gu gui bi chao ji lai de. Mi bo zang ne ma le, ma shui wa ma shi bian. Ye o ma mao le, bwin ni a da ka ne a te o wen mo chi wu lan lai de. Lan bi ma chi wu dong doa li ye. Bwin ni a da ka pa a day pe le. Xiu yu da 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 ka bwin mi bian ma pe pe ne. Da ma mo tao zao la. Ye o ma mao le na sen lai de. Lu ye lo xa mu de, da zong da sa me zai ya. ถ้าจะเทวินมูส่งพี่ไล่เดแต่ดีแน่เวลาเดเยอุมามองแล้วขณะกูชิมเย็นนี้อ่ะเนี่ยมีอะไรส่งช่วยพี่ไล่เดซึ่งว่าเช่นนี้เนี่ยแต่ก็ติดตามเอาทำอย่างตลอดหลายสายเดทำอย่างเช่นอย่างเปลี่ยนปงอย่างเลยเยอุมามองแล้วจะมีมัวเลยมีอ่ะคงไล่เดแต่พยายามดูได้ใครบ่แต่ในทายอยู่ตัวเลยเช่นดูชอบตัวลูกมีอ่ะแต่ชาลมอไม่ช่วยว่าเบ้ไม่มาสบายเบ้กูแค่เป็นยาจวนเจเน นุ่งเนี่ยหน่วยเปล่าเนี่ยไม่มาหรอไม่ประตูเลยพาลุงเอาเย็นไปว่าเลยเช่นตะคุ่งเช่นตะคุ่งเจ้าเวรลาเราเช่นเปล่าลานายเนี่ยสวดจะมาตบีตาถ้าจะเอาเปลี่ยนเส้นลาเราเอ็กเข้มบุเช่นแม่จะมาเอาเท่าในปุ่มละจะมาเอาไปเชียวแต่ตาเขาในปุ่มละจะอยากตีลาบ่ใจป่วยอยากจ่าลาเลยเช่นอุ้มมาเอาละใจเสียเสียมุ่งส่งพี่ลายเดอ่ะเช่นกูมาขันจีนเอาไปช่วยว่าเอาพยายามไหมช่วยว่าเอาเสียไหมมาจริงเดียวอยู่เปลี่ยนไปสวยเลยกิสาปอลามะ
ไม่ช่วยว่าเปลี่ยวจ้าตัวเลยไม่ช่วยว่าเชื่ออุ้มมาเมาเลยพังมาขันมือสวดทบเนี่ยลูกชายมุดคู่เปลี่ยวเลยเดี๋ยวตัวมาเล่นเหี้ยวลาไปตัวมาไก่ได้ทำเหี้ยวอู้จ้าตัวมาเป็นแบบยังโดนเวรตัวเลยเชื่ออุ้มมาเมาเลยตาสีบุบปีตัวไปไหมเชื่อมันไม่รอไปไม่ช่วยว่าตัวสู้ๆยืดจีบอ่ะยันหน้าไม่ตัวเลยตัวมายันบัดเหี้ยวตัวมาบัดตาสวยเท่าไรเดี๋ยวตัวรีบพาตัวเลยฮะไม่ไล่เดี๋ยวไม่มา ตบยันชาลายไปอ่ะเชื่ออุ้มมาเมาเลยเอ็นชิวทัวร์ลายฟงซาปูเพลย์เลยแต่ก็ห้าป่วยลายแค่นั้นเมาเนี่ยอ่ะเบียร์อะไรอย่างตัววันลายไปอ่ะไม่เมตต์แต่เอาเงินลายอ่ะกูรอชีไปอ่ะผู้ป่วยเว้ยเฮ้ยตั้มมิลี่ผู้ป่วยเว้ยเสียเจ้าอยู่ตรงขาเนี่ยไม่มีสวยขอดันทัวร์ลายที่มาเมียนตั้มมิลี่เอาละแต่ยาวเลยบีปลุกเลยเบียร์ตั้มมิลี่ไม่เชื่อแต่มาละ ฉันว่าพาลูกจะน่าเลยจะมามันไม่ชิวจะมามันตีวูรูปเปลี่ยวไปเอ๋เลยพาเราเข้ามาไหนมันเลยจี้อะไรบ่เมื่อตั้มมีเลือดตาแดงอารมณ์ลูกจะน่าเพลย์มาละติดต่อไม่สวยมาเนี่ยเช่นนี้เนาะทุกคำมันไปดีบ่กูรู้เสียเปลี่ยวไปอันเนี่ยผู้ป่วยอยู่สวยไปแค่นี้เลือดทับผู้ป่วยเนี่ยตั้มมีตั้มมีเลือดลูกไปบ่ทุกคำมันไปบ่เนี่ย กูรู้เสียจริงๆวิสัยทัศน์แล้วกูเสียเปลี่ยวไปอ่ะจริงๆวิวสั่งตัวอะไรเดจริงๆวิเจ็บยังเบาเลยจ้าเลยเมื่อตั้มมีเลี้ยบมาเก่ามาจากเงี้ยไม่อยากจะวางอารมณ์ขอละไหมป่วยจีบวกกับจี้อะไรบ่ไอ้ลูกเปลี่ยวไปอ่ะเอเบียต้องขัดใจอะไรอ่ะจริงๆวิอาเอ็นวิกองขันตัวลูกพี่ตัวเลยตั้มมีเลี้ยบตัวลูกจะเที่ยวไหนบีทุ่มยาตามมาเก่าเข้มงวดพี่ตัวบ้าพังหัวไหมทุกข่าวไหม พาไปเจ้าเมียกูรู้ทุกข่าวไปเนี่ยเลยด้วยรู้เมียกูจะไม่เนี่ยเมียจะกูกูปัตตานีละไอ้มาเราว่ากูจะไม่เอาวิดีโอกล้องเราชาติเรศหรอจะกูกูจะเอาชีโลไปพิมพ์ไหมปลุกเจ้าเมียใช้กูท้าหรอเลยฮัลโหลมีสัญญาฟ้องขอไปไหมจริงๆวิ่งตามมาจ่ายอ่ะพามียาพิมพ์ไปเลยจริงๆวิ่งสิแต่ไม่เลยผู้ป่วยยาวตัวไปละจูมาเช่นยังมันได้หรอ จูมาเลยที่มันได้พามันมาสาธิวฟงเสาเองเนี่ยจะคู่กูสาบาลาลูกอุลามเนี่ยจำไปเลยอุลี่อุลัยอาณาเสียก้าวในบาบีอุลี่สายจะคู่กูสาบาลาจะมาที่ยาเสาหนิไหมอุลี่อายาบาร์เลยจูมาอัดแบบเปล่าบาจูมาที่ยาเสาอุลี่จูมาอัดแบบที่นั่นมาจะคู่กูต่อไว้ละไหมนี่บาสิอุลี่ลูกปู่บาร์เลยมาหัวจากเว้ยอุลามเนี่ยการตะการพูดมุ่งชีวิตอะไรเด้อโทษใช่ไหมเว้ยฮัลโหลมีสัญญาละ แต่ไม่เลวตัวรูปแพ้หลายจ้าบีตัวดูมาเท่าแต่ไม่เลวเปลี่ยนคอว่าเลยตัวรู้โลจินาเนี่ยแต่มีอัตตาเล่มาหลายตัวรู้โลจินาพาเลยจะมามาติวลโลเซอีจี้อะจะมาอยากจะว่าแพ้ออกมาหมดตัวรู้มาแพ้เงี้ยเก็บไปบ้างไม่เสียช้ามาจริงเดียวเวียอยากจะพามาเลยเห็นตาตัวเนี่ยจริงเนี่ยเปลี่ยนละมาเอาไว้เบี้ยกันเนี่ยตัวไปจูพามาบ่เสียตัวสีละไม่กาจะนายกว่าเราเว้นแต่เด้เห็นตาหนีหนาวเนี่ยไม่เสียช้านายอยู่จี้อ่ะ สนนายลิสังอาจะมาดูไล่ตัวแม่อุเล่ไล่นายเอาไว้เบี้ยเกี่ยวกับตัวมาใช่ไหมเอ็มยังมองไปบ้าอุลามียากาสกุลโนเร่ขี้ยาตัวเนี่ยเฉยไม่มีมังทัดเลยมันเต็มเดียวยาวจานเลยไหมอ่ะกูสอนไหมปมมันแต่เดียวอ่ะยังกังอาไปเลยนั่นแหละกูลองดูเดะอาตาอยู่เลยน้องขมวยตัดเฉยสเปนเก่าเดะปีอ่ะจิมบังมีเอ็มยังวุ่นเดะเอริดจะจบไปไปเลยมีเอาลูกบ้าไม่เส้นชายเอ ตัวข้าไปเอารูมาเทมานเนี่ยใช่ไหมสิ่งที่มาเป็นรูมาเทมานเนี่ยไม่ช่วยวายเราเสียงกายอยู่สาวตัวบีบีไอ้เนี่ยมันไม่ช่วยวายเนี่ยปัตเตเดตเติร์ลุงสาวใช่ไหมพามาเมียดูเย่เอาไว้มาหน้าเยาว์ไหลเสียละมัวตีรูมาเทียวเนาะเปลี่ยนไปสวยกิสาตีจานีบีมีสัญชาติไล่หนีบอย่างไรเขาเดวไว้มาเปลี่ยนไปตั้มอะไรอ่ะสุดสุดไม่เคยเลยลูมิวตี้เอากูรามาที่ไอ้มาทากันเรื่อยสุดละ โดยเฉพาะผมและซาลานาชิบีระใครจะกันเล็บเช่นไหนเนี่ยเชื่อองค์มาเมาแล้วก้าวมาถวายเลยก้าวจะเนี่ยอุติไรเดียร์ยาขวานอยู่ซาเต้าสายอ๋อเสียป้าเต้ามาเลยมาเต้าเลยมาเต้าเชียวป้ามาเลยมาซาเชียวไม่แน่เป็นสกาวเปลี่ยวเช่นนะกูไม่เอาว่าเชื่อองค์มาเมาแล้วก็สายอปอดะตีแต่ข่าวคอลาเลยไม่เสียกูยืนรู้เช่นโลกไม่ยังอารู้เยอะเพื่อว่าไม่ให้กูยืนไปบูเลยกูเลยยืดจีกิสาชีเลยโลกทุกที่จะป้าเต้าเดียร์ยาได้เลย นกูก็เลยส่งเสียงกลับเลยอะพี่เบ้จะท้าเปลี่ยนรูปพี่เบ้กว่างั้นเหรอตัวยาสแกนมามาแต่โมเมนต์บูตุเรียวปูบีอะไรไปตีเจน่า
ပြောရရင်တော့ဆရာယုံမလားမသိဘူးဦးကောင်းမြတ်ကိုကြားဘူးလားသိပြီလုပ်ငန်းတို့တော့မနေအောင်ပိုင်ထားတယ်သူမရဲ့ကြီးရဲ့အကွာဟုတ်တယ်အဲ့ဒီဦးကောင်းမြတ်ပဲသူကစမ်းမှုဆောင်ဝါထုတ်တဲ့ကားတွေလိုင်စင်ဝယ်မင်းအရာအဝယ်လည်းလုပ်တယ်လीအဲ့ဒါတလောကသူ့တပည့်တွေခြေနဲ့နဲ့ရှုံနေဆရာသူကမျက်နှာဖုံးလိုက်တတ်ထားသလားသူအပြောင်းဝကြောက်ဆရာသူမှတပည့်လူမိုက်တွေအများကြီးကျွန်တော်အထင်တော့သူ့ကိ
le jane ye lu. Jano tabo ya re. Piyo di lu ya. Diya mo wen lu di tato mi miya lu ni ya. Thamme di lu ya teke akau imo. Siya ma pyo ye di lu ma pyo ke di ra. Ye u ma mao le em ya na. Li na toa re. Min ta diya tenbu shi ye. Pse na je le shi ye. Ae ta diya o di ta chiti mi miya shi ya. Sene na ta. Nga lu jina ne le. Ni za mu lu shi ye. Ke nga toa me. Ha? Siya. Bama ma tao ma sa ro la. เนเน่พี่ๆตอกตัวบ่เฉยไม่เอากว่าพี่ออถ้าตอกเหมือนเจ๋งอี้ตะจี้คี้ซะเสียชื่อนี่ดีเลยเจซุดิเนี่ยเมียทูจ้ามุชื่ออ่ะเนี่ยงานะซะตวยบ่สิทธิ์ซะเสียเจอุ้มมามองแหละซาตอกสายอปอตะกาเปลี่ยนเส้นละดิเมียขวัญญัวลูซုံเนี่ยเมเนเจอร์กูเมอ่าวอ่ะเจอุ้มมามองละตวยไม่สวยเตียอุบดิสู้มวยกูนี่ปั่นปูไปนี่ตูสายเปลี่ยนยောက်တော့คณะยับปีเส้นซาเร อูก้าวเมียเนี่ยส่งด้วยหน่อยมูอูก้าวเมียสุราแหละทีนี้มะนะมาเทศไปตัวได้ชื่อนี่มาเลยมีสัญชาเนี่ยตะกวนเนี่ยมากูหน่อยสวยสะแลนเลยอ่ะปฐมบ้าอยู่นะสิ้นไปจ้าได้ปริตาอารมณ์เจซุตะมาได้ปริตาเนี่ยอารมณ์แม้มงคลชื่อเนี่ยเลยဖြစ်ပါစေရှင်